绿瑞棉马云下子呀送别看着那瓜狗把杜妈妈的那送别他去勾到面给他但呀妈的就那也不哇阿龙的带片 CB 破太单的票马钱的啥杜的生命被打等那金库那切钱对你的亚的撒撒一金Eran tine coro te sa Coro ye chita jano go la ba zire Ne zindai ma bondo ne pui petare Jano kapala di amye bin shan ye shi ba di Jesus guru na the king ain't all the coolSaint Colombia Lure mi ma yun sha zia Son bi kan chen no bua go Padu ma madana son bi ta jin Go do mi nge daDaya miya da cha no ya buwa Aalong te taim pia si bhi Apo taitan e piao ma chen za Dule se miya bida Da na jin guru na che chin Pada inye tiya na sa sa in zi jin Amye dan ti ne ko do te sa Kuro ye chita cha no goDai ma bono ne pui petare Jano kapa la di amye bin shan ye shi ba di Jesu guru na the king do the kuda Sen kolo miya Chita jano go la ba zire Ne zindai ma bono ne pui petare Jano kapala di amye bin shan ye shi ba di Jesu guru na the king do the kuda Uro ye chita jano go la ba zireမင်္ဂလာပါဒီနေ့မှာလပချင်းဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးအနေငယ်ဝင်ကားချင်ပါတယ်စံစာကိုဖွင့်လိုက်တာနဲ့ကျွန်တော်တို့ကလပချင်းဆိုတဲ့အရာကိုတွေ့ရမှာဖြစ်ပါတယ်ဘုရားသခင်ကရှိသမျှအရာအားလုံးကိုဖန်ဆင်းတယ်ဣဒိဥယင်ကိုဖန်ဆင်းတယ်အဲ့ဒီအရာတွေကပြည့်စုံတယ်ကောင်းမွန်တယ်
လှပတယ်ဆိုတဲ့အရာကိုသူတို့သိရှိရတယ်။ဆိုတော့လှပခြင်းကဘုရားသခင်စီကနဲ့လာတဲ့အရာဖြစ်တယ်ဆိုတဲ့အရာကိုနားလည်ထားစေချင်တယ်။ကျမ်းစာကိုဆက်ဖတ်မယ်ဆိုရင်လူသားတွေရဲ့နာမကန်ခြင်းအပြင်အပြစ်တရားတွေကိုကြားရောက်သွားတယ်။အဲ့ဒီမှာဘုရားသခင်ရဲ့ယင်းဒီကြောင်းဝင်ခြင်းတွေကြက်တော့သွားတယ်။အဲ့ဒီအရာကခံစင်းကံရှိသည်မြအရာအားလုံးကိုအကြီးတန်းသွားစေတာဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကအဲ့ဒီအရာကိုဒီတိုင်းမထားဘူး။အကြီးတန်းမှုကိုပြန်လည်ပြီးတော့မှခေါ်ဟာချဖို့အတွက်သားတော်ခရစ်တော်ယေရှုကိုဇေလွတ်ပြီးတော့မှကယ်တင်ခြင်းအမှုကိုသူပြုခဲ့တာဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အပိုင်ငယ်16ရောမဩဒါစာခန်းကြီး9အပိုင်ငယ်10ထဲမှာဆိုရင်ဘုရားသခင်ကလောကလူသားတွေကိုအယံချစ်တဲ့ကြောင့်မို့တပါးပြီးတော့သားတော်ကိုဇေလွတ်တယ်အသေးခံမှုအတွက်ဇေလွတ်ခဲ့တာဖြစ်တယ်။ဆိုတော့ခရစ်တော်ကိုယုံကြည်လက်ခံတဲ့လူတွေကပျက်စီးခြင်းကိုမရောက်ဘူး။ဘုရားသခင်ရဲ့သားဖြစ်ခြင်းအခွင့်ကိုရမယ်ဆိုပြီးတော့မှကျွန်တော်တို့ကြားစာပြီးသိရတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အပိုင်ငယ်17ထဲမှာဆိုရင်ခရစ်တော်ကိုလက်ခံတဲ့လူတွေကယုံကြည်တဲ့လူတွေကသားဖြစ်ခြင်းအခွင့်ကိုရတာဖြစ်တယ်။သားဖြစ်ခြင်းအခွင့်ကနည်းနည်းတော့အရာမဟုတ်ဘူး။အခွင့်2ဖြစ်တယ်။ဆိုတော့ဘုရားသခင်ရဲ့အိမ်တော်မှာအစီအမံဆန်စားရမှာဖြစ်တယ်။အဲ့ဒီအရာကအရာကိုလှပတဲ့အတ္တသားလှပတဲ့ဘဝဖြစ်ပါတယ်။အဲ့ဒီအရာကိုဘုရားသခင်ကခရစ်တော်အဖြစ်ပေးခဲ့တာဖြစ်တယ်။ဆိုတော့ဒီနေ့လူတွေအချင်းချင်းကြောက်နဲ့ကြောက်ကြည့်မယ်ဆိုရင်အပြစ်တင်စရာတွေဖြစ်ပါတယ်။အားနည်းချက်တွေများစွာရှိပါတယ်။အပြစ်တွေများလာတဲ့အရာတွေများစွာရှိတယ်။ဒီအရာတွေကိုစဉ်းစားမယ်ဆိုရင်ကြည့်မြင်မယ်ဆိုရင်အရာကိုစိတ်သက်ကြဆန်ဖြစ်ပါတယ်။ဒါခါလေကျရင်ကျွန်တော်တို့ကโอ้ကျွန်တော်ကစုပ်ပြင်းချင်းခံရတဲ့လူဖြစ်တယ်ကျွန်တော်အပြစ်များတယ်ငါကအချင်းတန်တဲ့လူဖြစ်တယ်ဆိုပြီးတော့မှကိုယ့်ကိုကိုယ့်နဲ့ကိုယ်စိတ်သက်သာအားငယ်တဲ့အရာတွေများစွာရှိပါတယ်ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုအယံချစ်တယ်ဆိုတဲ့အရာကိုစင်ကြင်ဖို့အတွက်အားပေးခြင်းတယ်ဘုရားသခင်ကကျွန်တော်တို့ကိုအယံချစ်တဲ့အခါမှာကျွန်တော်ရဲ့ဘဝကိုလှပဖို့အတွက်ဘုရားသခင်ကလှုပ်ဆောင်ပေးခြင်းဖြစ်တယ်ခရစ်တော်ကိုယုံကြည်လက်ခံခြင်းအဖြစ်သားဖြစ်ခြင်းခွင့်တဲ့သူအတ္တတည်းမှာလှပခြင်းတွေဘုရားခင်ကလှုပ်ဆောင်ပေးခြင်းတာဖြစ်တယ်လှုပ်ဆောင်ပေးမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဘုရားခင်ချစ်ခြင်းမေတ္တာအတွက်ကျွန်တော်တို့ဂျေဇုတင်အောင်ခရစ်တော်ဘုရားပြုခဲ့တဲ့အမှုရာအတွက်ကျွန်တော်တို့ဂျေဇုတင်အောင်နေ့ရက်တိုင်းမှာကျွန်တော်တို့ကိုပို့ပြီးတော့မှလှပတဲ့အတ္တအနေနဲ့တက်ရှင်ဖို့အတွက်ဝိညာဉ်တော်ဘုရားရဲ့လမ်းပြခြင်းတွေကိုကျွန်တော်တို့ဂျေဇုတင်အောင်အခုချိန်မှာကျွန်တော်တို့ COVID-19 ရောဂါဖြစ်နေတဲ့ကာလဖြစ်တယ်ဒီနေ့ကမ္ဘာကြီးကအရန်ကိုအကြီးတန်းကဘာကြီးကဆိုးရွားနေတယ်ဆိုတော့ကျွန်တော်ဘုရားသခင်ချစ်တဲ့ဒီကဘာကြီးကိုကျွန်တော်ပြန်လဲလှပအောင်ကျွန်တော်ပေးကမ်းခြင်းအပြင်တော့လည်းကောင်းကျွန်တော်ဆုတောင်းကူညီခြင်းအပြင်တော့လည်းကောင်းဒီနေ့ကဘာကြီးကိုပြန်လဲပြီးတော့လှပလာအောင်ကျွန်တော်လှုပ်ဆောင်ဖို့အတွက်ဒီဝတ်တဲ့ဒီရာကဘုရားသခင်လိုရှိတယ်ဖြစ်တယ်မေတ္တာပေးဝေခြင်းအပြင်လှပခြင်းတရားကိုကျွန်တော်ပေါ်ဆောင်ကြရအောင်ဆိုပြီးမှဝင်ရတာဒီမှာရပ်နားပါတယ်ရောက်တိုင်းကိုဖျားရှင်ကောင်းချီးပေးပါစေ။ Good all yet to die to know good my mind see